ဘောလုံးတို့မိုက်မှာဘယ်ကစားသမားမှမလုံနိုင်သေးတဲ့စံချိန်ကိုရေးထိုးနိုင်မှုမိနစ်60တာလိုတော့တယ်မက်ဆီပြည်သမားအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အာဂျင်တီးနားတိုက်စစ်မှုမက်ဆီဟာဘောလုံးတို့မိုက်မှာဘယ်ကစားသမားမှမလုံနိုင်သေးတဲ့စံချိန်ကိုရေးထိုးနိုင်မှုမိနစ်60တာလိုရပါတော့တယ်မက်ဆီဦးဆောင်တဲ့အာဂျင်တီးနားဟာဒီနေ့မနေ့အစောပိုင်းကကစားခဲ့တဲ့ကမ္ဘာ့ဘလားဆီမီဖိုင်နယ်ပွဲစဉ်မှာခရိုအေးရှားကို3-0မရှိတဲ့အနိုင်ယူပြီးဘောလူပွဲကိုတက်ရောက်သွားခဲ့ပြီးဖြစ်ပါတယ်ခရိုအေးရှားဟာပွဲစပိုင်းမိနစ်တွေမှာအာဂျင်တီးနားကိုကွဲလည်အသာစီရယူပြီးကစားနိုင်ခဲ့ပေမယ့်တကယ်တမ်းဂိုးစတင်ရရှိသွားခဲ့တာကအာဂျင်တီးနားဖြစ်ပါတယ်။ပွဲချိန်34မိနစ်မှာအေရီယာရဲ့ဘောလုံးဆွဲပြလာတဲ့အေဗာရာကိုခရိုအေးရှားကိုယ်သမားလေဗာကိုဗစ်ကဖျက်တော့ပုံအနေငယ်ကြမ်းတမ်းခဲ့တာကြောင့်အာဂျင်တီးနားတို့ပယ်နယ်တီရရှိခဲ့ပါတယ်။ရရှိလာတဲ့ပယ်နယ်တီကိုမက်ဆီကအမှားရမရှိပိတ်သွင်းပြီးအသင်းအတွက်ဦးဆောင်ကိုရယူပေးနိုင်ခဲ့ပါတယ်။အဲ့နောက်ပွဲချိန်39မိနစ်မှာအေဗာရက်ကတဂိုလောအစွမ်းနဲ့အာဂျင်တီးနားအတွက်ဒုတိယမြောက်ဦးဆောင်ဂိုးကိုထပ်မံသွင်းယူနိုင်ခဲ့တာကြောင့်ပရာဝိုင်းပြီးမှာ2-0ဂိုးမရှိဆိုတဲ့ရလဒ်နဲ့အာဂျင်တို့ဦးဆောင်နိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာတော့တစ်ဖက်နဲ့တစ်ဖက်အပြန်အလှန်တိုက်စစ်ဆင်မှုတွေနဲ့ပွဲကအတော်လေးကြီးကောင်းခဲ့ပါတယ်။ပွဲချိန်69မိနစ်မှာတော့မက်ဆီဟာဥရောပအသင်းကြီးတိုင်းလိုချင်နေကြတဲ့ခရိုအေးရှားနောက်ခံလူကဘာဒီယာကိုလှလှပပလှည့်ထွက်ပြီးဂိုးရှိအလိုက်တင်ချိုးပေးခဲ့ရမှာအေဗာရက်ကပြေးဝင်ပိတ်သွင်းပြီးအသင်းအတွက်တတိယမြောက်ဦးဆောင်ဂိုးရယူပေးနိုင်ခဲ့ပါတယ်။လက်ချက်ပွဲကစားအချိန်ဒီမှာတော့အာဂျင်တီးနားကပဲအနိုင်ရလက်ကိုထိန်းကစားသွားခဲ့တာကြောင့်ခရိုအေးရှားတို့ခင်ဗျာဘဲဥတော်မကွဲလိုက်ပဲဆီမီဖိုင်နယ်အဆင့်နဲ့သာကျင်းပခဲ့ရတာဖြစ်ပါတယ်။ဒီပွဲစဉ်မှာအာဂျင်တီးနားအသင်းကောင်းဆောင်ဟာသွင်းကိုတကိုးဂိုးဖန်နီမှုတစ်ချိန်ပြုလုပ်နိုင်ခဲ့တဲ့အပြင်တပွဲလုံးနီးပါးမှော်ဝင်ခြေစွမ်းမျိုးကိုပြသနိုင်ခဲ့ပါတယ်။ဒါကြောင့်မက်ဆီယာပွဲပြီးမှာပွဲစဉ်ရဲ့အကောင်းဆုံးကစားသမားဆုကိုရရှိခဲ့ပါတယ်။ဒါဟာမက်ဆီယာအတွက်တော့ဒီနေ့ကမ္ဘာဖလားမှာ၄ချိန်ဆက်တိုက်ပွဲစဉ်ရဲ့အကောင်းဆုံးကစားသမားဆုကိုရရှိခဲ့တာဖြစ်ပါတယ်။မက်ဆီယာမက်ဆီကိုနဲ့အုပ်စုပွဲအော်စတြေးလျနဲ့16တင်းရှုံးထွက်ပွဲနယ်သာလန်နဲ့ကွာတာဖိုင်နယ်ပွဲစဉ်တွေမှာလည်းပွဲစဉ်ရဲ့အကောင်းဆုံးကစားသမားဆုကိုရရှိခဲ့ပါတယ်မက်ဆီအနေနဲ့ကမ္ဘာဖလားကိုမစွခုနိုင်ခဲ့ဘူးဆိုရင်တော့ပြိုင်ပွဲရဲ့အကောင်းဆုံးကစားသမားဆုဖြစ်တဲ့ရွှေဘော်လုံးဆုကိုရရှိဖို့ကြိမ်းတည်သလောက်ဖြစ်နေပြီလို့ဆိုရမှာဖြစ်ပါတယ်ဒါ့အပြင်မက်ဆီယာဒီနေ့ကမ္ဘာဖလားမှာသွင်းဂိုး5ဂိုးရရှိထားတာကြောင့်ဂိုးသွင်းအများဆုံးကစားသမားဆုဖြစ်တဲ့ရှေဘနက်ဆုမှာလည်းအမ်ဘာပေနဲ့အတူထိပ်ဆုံးကပူးတွဲရပ်တည်နေပါတယ်မက်ဆီအနေနဲ့ကမ္ဘာဖလားဘောလူပွဲမှာသွင်းကိုတွေထပ်မံရရှိခဲ့မယ်ဆိုရင်တော့ရှေဘနက်ဆုကိုပါရယူနိုင်မယ့်အခြေအနေတွေရှိနေပါတယ်။တကယ်လို့မက်ဆီဟာရှေဘနက်ဆုရှေဘော်လုံးဆုတွေအပြင်အာဂျင်တီးနားနဲ့ကမ္ဘာဖလားပါစုခူးနိုင်ခဲ့မယ်ဆိုရင်တော့ဘောလုံးသမိုင်းမှာဘယ်ကစားသမားမှမလုံနိုင်သေးတဲ့စံချိန်တစ်ခုကိုရရှိမှလည်းဖြစ်ပါတယ်။ဘောလုံးသမိုင်းမှာကမ္ဘာဖလားနဲ့အတူရှေဘော်လုံးဆုဒါမှမဟုတ်ရှေဘနက်ဆုဒါမှမဟုတ်ရှေဘနက်ဆုနဲ့ရှေဘော်လုံးဆုတွေကိုပူးတွဲရယူနိုင်တဲ့ကစားသမားတွေရှိခဲ့ဘူးပေမဲ့ကမ္ဘာဖလားနဲ့အတူရှေဘော်လုံးဆုရှေဘနက်ဆုတွေရယူနိုင်တဲ့ကစားသမားကတော့ဒီနေ့ဒီချိန်အထိမရှိသေးပါဘူး။လက်ရှိချိန်မှာမက်ဆီအနေနဲ့ဒီစံချိန်ကိုရယူဖို့အကောင်းဆုံးအနေအထားတွေပိုင်ဆိုင်ထားတာလည်းဖြစ်ပါတယ်။မက်ဆီအနေနဲ့ဘောလုံးသမိုင်းမှာဘယ်ကစားသမားမှမလုံနိုင်သေးတဲ့စံချိန်ကိုရယူသွားနိုင်မလား။မြန်မာပလက်ဖောင်းလေးတက်ကြီးကဘယ်လိုများထင်မြင်မိပါသလဲ။ကွန်မန့်မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါလိမ့်။